จนอดีณิญาเป็ยเปียไปเม2024ခုနှစ်မှာငွေဝင်ဖို့လိုအတွက်အလွန်ထူးဆန်းတဲ့ယေရီယာလေးတစ်ခုအကြောင်းကိုဒီနေ့ညစကားလက်ဆောင်ပြောပေးမယ်နော်ငွေဝင်ဝင်လာဖို့ငွေရအောင်ဖို့အတွက်ဆောင်ရွက်ဖို့လိုယေရီယာนี้တစ်ခုအကြောင်းပြောပြပေးပါမယ်နော်အဲ့ဒါတော့ဗာလဲဆိုတော့မြေမှာစကားမှာတီးကြိမ်တဲ့တီးပွင့်ကြိမ်တဲ့ပွင့်စွာရှိတယ်။အချိန်ရောက်သွားတယ်အရာရောက်သွားတယ်အောင်းရင်းသွားတယ်လို့ မြန်မာစကားရဲ့နော်အကြောင်းပါပဲအဲ့တော့ကျွန်တော်တို့ညီလေးပဲ2024ခုနှစ်ကိုရောက်သွားခြင်းဟာတီးခြင်းပွင့်ခြင်းအောင်မြင်ခြင်းတွေရတဲ့နှစ်တစ်ခုဖြစ်နမိတ်ကောင်းအတိတ်ကောင်းဆောင်ပြီးတော့2024ခုနှစ်ကဒီနှစ်နာနေ့မနက်ကိုရောက်တိုင်းရောက်တိုင်းဒီနှစ်နာနေ့မနက်ကိုရောက်တိုင်းရောက်တိုင်းကြွေးပကများလေးတစ်ချက်ထဲမှာငွေဆက်ကိုရှည်ရွက်ထဲပါမယ်။ဘာဖြစ်လို့ပြည်သူရှည်ရွက်ထဲတာလဲဆိုတော့2024ဆိုတာပေါိုင်းလိုက်ရင်6ခန်းန်းဖြစ်လို့ပါ အဲ့လိ baptism? ုရှင mm ် hmm. 是是းရ <whole>. ထ <Okay. S 1> ဲလာတဲ့အပေါ်မှာဒီဘောမှာငပြောသီးသုံးမဟုတ်လိမ္မော်သီးငပြောသီးဒါမွန်သုံးမဟုတ်လိမ္မော်သီး၈လုံးထည့်ပါမယ်။ပစံရှင်းရဘောမှာငပြောသီးသုံးမဟုတ်လိမ္မော်သီး၈လုံးထည့်ပါမယ်။ပြီးလို့ရှိရင်ပန်း၈ပွင့်ထည့်ပါမယ်။ပန်း၈ပွင့်ကတော့နှင်းဆီပန်းတို့၊ရွှေပန်းငွေပန်းတို့၊ကန္တမာပန်းတို့စသည်အားဖြင့်စသည်အားဖြင့်အဲ့ဒီပန်းပွင့်တွေနဲ့ နော်အသည်နေနဲ့ဟိုကြို program များလေးထဲမှာထည့်ပြီးတော့တင်းနဏနေမ낵မိုးတောက်ချိန်မှာအရှိအယက်ကိုလှည့်ပြီးတော့မိမိဌာန်တို့ငွေများစွာရောက်လာဖို့လို့အွတ်ဆုတောင်းပြီးမြင့်နေနေရာလေးမှာတင်ထားလိုက်မှာဖြစ်ပါတယ်တင်းနဏနေမ낵ဂျာရင်အရှိအယက်ကိုမျက်နှာမူပြီးတော့မိမိဌာန်တို့ငွေများစွာရောက်လာပါစေလို့ဆုတောင်းပြီးတော့ကျွန်တော်တို့မြင့်နေနေရာလေးမှာတင်ထားလိုက်မှာဖြစ်ပါတယ် အဲ့တေ Maybe, ာ့ကျွန်တော်မိတ်ဆွေတွေလည်းပဲ2024ခုနှစ်မှာတနေ့နာနေမနေ့တိုင်းမနေ့တိုင်းငွေစက်ကုရှိရက်ငါပြိုသည့်ဆုံးမလိမ္မော်သီး6ခု6လုံးပန်းငွေ10ပွင့်ကိုကြွေပန်းများလေးတစ်ခုတည်းမှာထည့်ပြီးတော့အရှိအယက်ကညနေမှဆူတောင်းပြီးမြင်းနဲ့ညနေလေးတင်ထားလိုက်မှဖြစ်ပါတယ်တနေ့နာနေတနေ့လုံးတင်ထားပြီးတော့ညနေရောက်ပြီးဆိုမှစွန့်ပြီးတော့အသီးတွေကိုခလေးတငယ်တွေကိုလက်ဆောင်ကျွေးလိုက်တာမျိုး บ้านหมื่นนี่ก็ชื่อญัตนาจ่ายไหลตาမျိုးငွေစက္ကူຊီးရဲ့ໂຕတော့ຄະ lê တရားကို મો ໂພໄປလိုက်တာမျိုးສໍາເພໄລခြင်းອ້າພຽງ2024ກຸນେແກຫນີ້ດີຫນີ້ດີໃດມາເມິດສຸທ່ານກໍອຽດຊື່ญัตນາກໍຫນີ້ດີຕ້ານຕ້ອງພະພະສາຍຍ້ອງດີບາເລີຍເນາະຂະຍາອື່ນອ້າຍພິພິຈົ່ນເມິດສຸມຍາອ່າລົງຍົກຊິລາເລີຍ2024ກຸນେມາငွေຊິຍ່ວອະທີຊິລົງບ້ານຊິບວນນະ တိကျင်ဖွင့်ကြင်တန်ကြပါစေလို့သုတော်မြတ်ဘုရားရင်အယျရှိမျက်နှာမှာဝေရီအုပ်တော်တောင်းရင်ရောက်ရှိဝင်ရောက်အောင်မြင်ကြသူများဖြစ်ကြပါစေလို့ဒီနေရာနေသုတော်မြတ်ဘုရားစကားဤဆိုလိုက်ပါလေနော်